ကျွန်တော်တို့ရဲ့ရှာနေကိုကျေးဇူးအပ်ပေးနေကြတဲ့ပရိသတ်ဧပါဗျာဒေါက်တာကျော်နိုင်လို့လူကြီးတွေပြောတာတွေကိုသွားနားယောင်တဲ့လူကတော့အာဟိုတေလွင်းနေပို့မှာပဲသူတို့ကနောက်နိုင်ငံမှာအေးစေးစေးလေဗျာသူတို့လောသူတို့လောနောက်နိုင်ငံကျွန်တော်လည်းပြောလို့ရတာပေါ့မြောက်ပေးတဲ့လူကမြောက်ပေးတဲ့လူတွေဆိုတာလုံုံစိတ်ချရတဲ့လုံုံစိတ်ချရတဲ့နေရာတွေကနေမြောက်ပေးနေတာအခုဇော်ဝေဆိုးတို့ကကြည့်ဗျာပန်ဆယ်လိုနဲ့လက်ကလေးတွဲပြီးကကြည့်လိုက်ပါအောင်ခင်ဗျာတို့ပန်ဆယ်လိုနဲ့ဇော်ဝေဆိုးနဲ့အမေရိကမှာလက်ချင်းချိတ်ပြီးရဲ့ဓာတ်ပုံလေးရိုက်သူတို့ကတာတာရရတာတာရရလိန်လေးဘဝနေပြီးဟာငါတို့ကတောင်ကူရောက်နေပြီးတော့အာငါတို့ကပဲရောက်နေငါအခုမနေ့ဖြန်တပတ်ခါပဲနေပြီးတော့တက်တိုင်းတော့မယ်လို့အခုပြောနေတယ်။နေပြီးတော့တက်တိုင်းတော့မယ်ပုံစံမျိုးတွေအခုတက်ပြောနေပြန်။တက်ပြောပြန်ပြီဆိုတော့အဲ့ဒီမှာရှိတဲ့လူတွေကနေပြီးတော့ဘလို့တိမ့်မှာတော့ဗျာ။နေပြီးတော့ဘလို့တိမ့်မှာတော့ဗဇက်ကပြောရတာလွယ်လွယ်လေး။လက်တွေ့လောရတဲ့ကိစ္စကလွယ်တဲ့ကိစ္စမဟုတ်ဘူးဗျာတကယ်တမ်းပဲ။လက်တွေ့လောရတဲ့ကိစ္စကလွယ်တဲ့မဟုတ်ဘူး။ဒါ PDF တွေသူတို့အတိဆုံးပဲ။သူတို့အတိဆုံးပဲ။အဲ့ဒါကိုမှငါတို့ရဲ့ကြာလာကြက်လာဟိုပြည်သူ့ကာကွယ်ရေးဖွဲ့သူတို့ကအခုတော့တင်းထုတ်ပြန်ထားတာသူတို့ထုတ်ပြန်ထားတဲ့တင်းထဲမှာရေးထားတာအမျိုးသားညီညွတ်ရေးဆိုရကာကွယ်ရေးဝန်ကြီးဌာနရဲစောက်ရှိမရှိကြလားကာကွယ်ရေးဝန်ကြီးဌာနရဲသူတို့ကိုသူတို့ဝန်ကြီးဌာနလို့နာမည်ဒီပေးထားတာတွေတို့ဟိုသူတို့ကိုသူတို့မျိုးသားညီညွတ်ရေးဆိုရလို့နာမည်ပေးထားတာတို့နောက် PDF ကလေးလေလို့ပဲဗိုလ်တက်ပေးလေလို့ရှိရင်ဗိုလ်တက်ပေးလေလို့ရှိရင်မြောက်ချမြောက်ချတနက်ကလေးတလဲလောက်ပေးလေရင်မြောက်ချမြောက်ချနေတယ်အခုသေးတာပဲအခုကြားပြည်နယ်မှာအခုသေးတာတွေ့တယ်မဟုတ်လားကြားပြည်နယ်မှာဆိုကြားမှာဆိုရင်ဒါအခုမနေ့တနေ့ကဘုံချတာအခုသေးဟောပါကျွန်တော်တွေ့ရတယ်ကြလား56လောင်းတွေ့ရတယ်56လောင်းတွေ့ရတာပါဗျာကျွန်တော်တွေ့ရတာကိုပြောတာကျွန်တော်တွေ့ရတာတော့56လောင်း56လောင်းမရှိမလားတွေသေးနေတာတွေ့ရတယ်သေအောင်ပါပဲကြလားသေအောင်ပါပဲဒါတွေကဟိုဘယ်လိုပြောမလဲဖြစ်နိုင်ရင်မဖြစ်နိုင်ရင်ကိုမစင်စားပဲမဖြစ်နိုင်ရင်မဖြစ်နိုင်ရင်ကိုမစင်စားပဲသူများကလေလိမ့်ပေါ်မှာမြောက်ပေးတယ်ဟိုဂွေးတက်အောင်ကတဲ့ကောင်တွေပေါ့ဗျာဒါတွေကတော့သေပါပဲအခုဒါဟိုနောက်နိုင်ငံရောက်သွားတဲ့ကောင်တွေကတော့အမြောက်ပေးလို့ကောင်းတာပေါ့ဗျာကျွန်တော်တို့ဆိုဒါမြောက်ပေးတဲ့လူကအေးစေးစေးပဲမြောက်ပေးတဲ့လူကငွေလည်းရသေးတယ်အခုဆိုရင်ဒါဘလောက်ထိမလုပ်လဲအခုနေမျိုးစင်တို့ဘူကြီးအောင်နေမျိုးစင်ဆိုတဲ့ကောင်တွေအခုကြလားဘလောက်ထိများဟွာဖြစ်နေတယ်လဲအခုဒီဆရာတော်ကြီးတွေဘလောက်စော်ကားတယ်လို့လည်းပြောလို့ရတာပေါ့ဗျာဘာသာရေးနဲ့ပတ်သက်လာရင်ဘလောက်ထိစော်ကားလဲဆိုတော့အခုကျွန်တော်တို့ရဲ့နိုင်ငံတော်ဆန်ကမဟာနိုင်ကဥက္ကဋ္ဌဘယ်လိုပြောရမလဲဗျာဒီနိုင်ငံတော်တန်ခါမဟာနာကဥက္ကရာဆရာတော်ဘုရားကြီးအခုပြောင်းလဲတော်မူပြီပေါ့ဗျာမကွေးဆရာတော်ဘုရားကြီးဟိုမကွေးဆရာတော်ဘုရားကြီးဟိုတာဖြစ်တာပေါ့ပြောင်းလဲတော်မူတယ်ဒါကိုကြလားဒါကိုနေမျိုးစင်ကနေမျိုးစင်ကဒီမှာကျွန်တော်တွေ့လိုက်သေးတယ်ဗျာဒီဟာလဲကျွန်တော်ကြည့်လိုက်မယ်စကားပြောရင်းနဲ့ဒီဟာစိတ်ထဲရောက်လာတယ်ဆိုလိုတာမြောက်ပေးပြီးသူတို့မြောက်ပေးနေတဲ့ကောင်တွေကဘယ်လောက်ရုပ်မာတယ်လဲဆိုတာကိုကျွန်တော်ပြောချင်တာပါဗျာလူရုပ်မာတယ်လူစိတ်မရှိတဲ့လူတွေအတိုင်းပြည်ကိုလည်းချစ်တဲ့လူတွေမဟုတ်ဘူးကိုယ့်ဘာသာသာသနာကိုလည်းချစ်တဲ့လူမဟုတ်ဘူးကြလားဘယ်နောက်ရောက်သွားရည်ဒီဟာကြလားကျွန်တော်နေမျိုးစင်ကိုအလုပ်ထားတာပေါ့ဗျာနေမျိုးစင်ပြောထားတယ်ဟာနေမျိုးစင်တို့ဖြူဖြူတင်းတို့ဒီမှာတွေ့ရတာပေါ့ဗျာဖြူဖြူတင်းတို့ကလည်းဒီမှာဖြူဖြူတင်းကလည်းမပြီးသေးဘူးတဲ့ငါတို့လည်းကြံသေးတယ်တဲ့ဖြူဖြူတင်းဆိုတာကဖြူဖြူတင်းဆိုတာလည်းဟိုမှာဟိုဟာကဖြူဖြူတင်းတို့အခုဖြူဖြူတင်းတို့ကသူကကြော်သူတို့နဲ့တဖွဲ့တယ်အတုပဥကြော်သူတို့ဇီးခွက်တို့ဖြူဖြူတင်းတို့ကတဖွဲ့တယ်အဲဒါလည်းသူကလည်းဟိုတနည်းလည်းမြောက်ပေးတယ်မပြီးသေးဘူးတဲ့ငါတို့လည်းကြံသေးတယ်ဆိုတော့ဟိုမှာကျွန်တော်ကဒီမှာဟိုဟာနဲ့တွေ့ရတာဒီပန်ဆယ်လိုဖာခံတဲ့ပုံစံရေရှိရနေပြီလို့ပြီးဓာတ်ပုံတွေတခုလည်းတွေ့ရတာပါဗျာရေစရာကောင်းတယ်ဒီတော့ရေစရာကောင်းတယ်ပါတယ်လို့ဟုတ်တယ်ငါတို့လည်းရှင်းနေရှင်းပါနဲ့ရှင်းပါလေလူတယောက်ကလည်းရေးထားတယ်ဒီမှာလူတယောက်ကလည်းရေးထားတယ်အာဖြူဖြူတင်းရကြလားမပြီးသေးဘူးငါတို့လည်းကြံသေးတယ်လို့ရေးထားတာဟိုရှေ့ကနေပြီးဟိုပန်ဆယ်လို့ဖာခန်းဝင်တဲ့အဲဓာတ်ပုံတွေတက်ပြီးနေရှင်းပါပန်ဆယ်လို့ရှိနေသေးတယ်ပန်ဆယ်လို့ပြီးနေလဲလာမယ်ဆိုပြီးရေးထားတာပါဗျဒါဖြူဖြူတင်းဆိုတော့အချိန်တုန်းကကျွန်တော်တို့လေးစားခဲ့ပါတယ်အတန်းမှာဟာလူပူကြီးတွေလှုပ်တယ်ဗောကွာဟာဒီလူတွေကအရင်ကြီးကယောဂဝေဒနာရှင်တွေအဲ့ဒီရောဂါဝေဒနာရှင်တွေဘာတွေကိုကူကြည့်လဲဆိုပြီးကိုကတော့အမတန်လေးစားခဲ့တာတစ်ချိန်ဟာလေးစားခဲ့တာအာတော်စုကြည်လက်ထက်ရောက်ရမှာဟာသူတို့အမတ်တွေဖြစ်ပြီးရဲ့အမတ်တွေဖြစ်ပြီးရဲ့ဘဘဆရာတော်ဘုရားကြီးဟုတ်ပြီဘဝေးဆရာတော်ကကြားနေပြီဟုတ်တယ်ကျွန်တော်ပြောတာမှားသွားတယ်ကျွန်တော်ကဒီမှာဟိုဆိုတာစာမကြည့်ပဲနေပြောနေတာကျွန်တော်ကဘဘဆရာတော်ဘုရားကြီးပေါ့ဗျာဒီဘဘဆရာတော်ဘုရားကြီးကိုကြလားဘဘဆရာတော်ဘုရားကြီးဘမောဆရာတော်ဘုရားကြီးပြန်လည်တော်မူတာကိုနေမျိုးစင်ကဒီမှာကြလားဒီမှာရေးတာကြလားဒီဘောနတ်ထံလာတာကိုစိတ်မကောင်းဘူးတဲ့ကြလားဘောနတ်ထံလာတာကိုစိတ်မကောင်းဘူးတဲ့အဲကြလားကြံခဲ့တဲ့ဗန်စင်ပြီးသူဒုက္ခကူညီရေးတွေတဲ့သုံးခွင့်ပေးခဲ့သလားစုံစမ်းနေတယ်တဲ့ဟာဘ
ဘလောက်များမိုက်ရိုင်းလဲတယ်လားတကယ်ပြောရင်တော့ကျွန်တော်တို့ကဒီလိုဆရာတော်ဘုရားကြီးတွေရပိုင်ကိုဆရာတော်ဘုရားကြီးတွေအားတော်မှာသူကလာပြီးရင်ဆရာတော်ရဲ့ပိန်ပိန်မှုတွေကိုစစ်ဆေးပေးပါတယ်ခွေးမျိုးစဉ်ကားတဲ့ဟုတ်ပါဗျာဟုတ်ပါကျွန်တော်လည်းဒါကိုကြည့်ပြီးရင်လူတွေရဲ့သူတို့ရဲ့ဒီမိုကရေစီပါဆိုတဲ့လူတွေခေါင်းဆောင်တွေရဲ့စိတ်ဓာတ်တွေကိုအကုန်ကြည့်လိုက်အမတန်အောက်တန်းသားတွေအောက်တန်းသားတွေကျတာလူယုံမာတွေကျတာလူအန္တရာတွေလူအန္တရာတွေဒါနေမျိုးစဉ်လို့ဆိုတာဒါက NLD ကဖူးဖူးမှုန့်ထားတဲ့လူဒီအမေရိကန်တန်ယုံတို့ဘာတို့ကဖူးဖူးမှုန့်ထားတဲ့လူအင်္ဂလန်တန်ယုံတို့ဩစတြေးလျတန်ယုံတို့ပြင်သစ်တန်ယုံတို့ကဖူးဖူးမှုန့်ထားတဲ့ကောင်ဖူးဖူးမှုန့်ထားတဲ့ကောင်ဒီလိုကောင်ကြီးရဲ့စိတ်ထားတွေကိုကြည့်လိုက်ပေါ့ဗျာနောက်တစ်ခုကဒါအကုန်လုံးပေါ့ဗျာဒီတယောက်ကိုပြောတယ်ဆိုရင်ကြံတဲ့လူတွေကလည်းပဲဒါနမူနာအတူတူပဲပေါ့ဒီလူတွေလို့မျိုးရနောင်သိမ့်လို့ဆိုလဲကြည့်လိုက် NLD မှာသူတေသနာမူကြီးဆိုပြီးခန့်ထားတာ NLD ဟဲ့တမဲဟောသူတေသနာမူကြီးอ่ะသူတေသနာမူကြီးဆိုတဲ့ယာရုကိုယူထားတဲ့ကောင်တွေอ่ะဒီလိုကောင်တွေอ่ะဒီလိုမျိုးလူအောင်တန်းသားတွေက NLD ထဲမှာနေရာရနေတာမတိန်ကောင်တွေက NLD ထဲမှာနေရာရနေခဲ့တဲ့ဟာတွေဒီလိုလူတွေနေ့ဒေါန်ဆန်းစုကြည်နေရကြလားဒေါန်ဆန်းစုကြည်ကလည်းအောင်တန်းသားအိမ်မြုံမဆိုတော့တိတ်ပြာပြက်ပြီပေါ့ဗျာတကယ်ပြောရင်တော့အဲဒီစာရင်နောက်တစ်ထပ်ပြစ်ထားတယ်ထပ်ပြစ်ထားတာတော့ကျွန်တော်ကမတွေ့သေးဘူးဒီဟာလေးတွေ့တာပေါ့ဗျာကျွန်တော်ကတော့ခုဒါ Telegram မှာကျွန်တော်တွေ့တာလေးပေါ့ဒါကဟိုပြည်သူဒုက္ခတွေကူညီရေးတွေတဲ့သုံးခွင့်ပေးခဲ့သလားစုံစမ်းနေတယ်ဆိုတော့သုံးခွင့်ပေးခဲ့သလားပြည်သူဒုက္ခတွေကူညီရေးတွေသုံးခဲ့သလားစုံစမ်းနေတယ်ဆိုတော့အဲတော့ဘာတကယ်တမ်းပြောရင်တော့ပြည်သူဒုက္ခတွေကူညီရေးတွေဆိုတာပြည်သူဒုက္ခတွေကူညီရေးတွေကိုတုံးခဲ့သလားစုံစမ်းနေတယ်ဆိုတော့အမှန်ဆုံးသင်တို့အဲ့ဒါကိုစုံစမ်းရမှာကိုပြည်သူဒုက္ခတွေကူညီရေးတွေဆိုရတဲ့တကယ်တမ်းသူတို့ NUG ရဲ့ပတ်စံတွေအခုပြည်သူဒုက္ခတွေဘယ်နေရာမှာသွားတုံးနေတယ်လဲ။ဘာဘယ်နေရာမှာသွားတုံးနေတယ်လဲအခု။အဲ့ဒါတွေကိုစုံစမ်းရမှာတကယ်စုံစမ်းရမှာဆရာတော်ကြီးတရားကိုလာပြီးစုံစမ်းရမှာမဟုတ်ဘူး။ဆရာတော်ကြီးတရားကိုလာစုံစမ်းရမှာမဟုတ်ပြည်သူဒုက္ခတွေအတွက်တန်ပေါင်းမြောင်များစွာဒေါ်လာတန်ပေါင်းမြောင်များစွာ NUG ကNUG ကမရှိတဲ့မြေခွေ့တွေရောင်းချဟိုဘွန်းတွေရောင်းချဟိုထီလက်မှတ်တွေရောင်းဟိုဓာတ်တွေရောင်းဟာဒေါန်ဆန်းစုကြီးထမိန်စုတ်ကစားရောင်းအောက်ခံပေါင်းပြီးရစားရောင်းဓာတ်တွေကိုစုံလန်းစစ်ဆေးရမယ်လူတွေအဲ့ဓာတ်တွေကိုဆရာတော်ကြီးတွေကိုဒါဆရာတော်ကြီးလေစော်ကားတာဗျာတကယ်တမ်းပြောနေတော့ဒါတစ်ချက်ပြောတာဗျာဒါကတော့လူအောင်တန်းသားတွေဆိုတဲ့ကြောင့်သိအောင်လို့ဗျာပေါ်လွင်အောင်လို့ဖြူဖြူတင်းတို့ဒီဥကျော်သူနာရေးကူညီဘူးတဲ့ဥကျော်သူတို့ဆိုတာဓာတ်တွေကလှုပ်ရှားတယ်လှုပ်ရှားတယ်လူမှုရေးကိုနိုင်ငံရေးတွေလှုပ်ရှားနေတဲ့လူတွေလှုပ်ရှားနေတဲ့လူတွေဖြူဖြူသိမ်းဆိုတဲ့မိန်းမဖြူဖြူသိမ်းဆိုတဲ့မိန်းမအခုဒါအခုဖြိုးစရာတော်တို့နဲ့ပါတယ်ဒီဖြိုးစရာတော်တို့ဂျင်းမီတို့ဒီလိုကောင်တွေပေါ့ဗျာကြက်လာဒါတွေကတကယ့်ကိုအမေရိကန်ရဲ့မွေးစားတွေကိုဒေါက်တာဆုကြည်ကဟိုသူ့ရဲ့ပါတီတွေကိုဆွဲသွင်းခဲ့တယ်လွှတ်တော်တွေကိုခေါ်သွင်းခဲ့တယ်ဆိုတဲ့အစားစဉ်းစားကြည့်ပေါ့ဗျာအန်ယူဂျီကဒေါ်လာတန်း300တောင်ရတာမှန်တာပေါ့ဒေါ်လာတန်း300ကျွန်တော်အဲ့ဒါပြောတာပေါ့ဗျာဒေါ်လာတန်း300ရတာလေဒေါ်လာတန်း300တွေကနေပြီးရင်300တွေကနေပြီးဒေါ်လာတန်းလောက်ဖြစ်ဖြစ်ဒေါ်လာတန်းလောက်ဖြစ်ဖြစ်အခုဒုက္ခရောက်နေတဲ့ပြည်သူတွေကိုကူညီဖို့အတွက်ကူညီဖို့အတွက်လုပ်ပါလားသူပြောသလိုဆိုဒုက္ခရောက်နေတဲ့ပြည်သူတွေကိုဘာတွေများဟိုဖြစ်နေတယ်သူတို့အိတ်တယ်သူတို့ကနေသူတို့ရဲ့အိမ်လာကတွေသူတို့ရဲ့လသားတွေပဲခွဲဝေယူနေကြတာခွဲဝေယူနေကြပြီသူတို့ကအေးအေးဆေးဆေးနေနေကြတာပေါ့ဗျာဒါတခုရဲ့ဒါတခုကဒါသူတို့ကတော့အောက်တန်းသားပေါ့ဗျာလူအောက်တန်းသားတွေရဲ့လှုပ်ရက်ကတော့ဒါကိုကြည့်ရင်သိသာတယ်လူအောက်တန်းသားတွေရဲ့လှုပ်ရက်နဲ့လူအောက်တန်းသားတွေရဲ့လှုပ်ရက်နဲ့လူအထက်တန်းသားတွေရဲ့လှုပ်ရက်ဘာကွာချားတယ်လဲဆိုတာလေးကိုဒါကျွန်တော်နှိုင်းယှဉ်ပြချင်တာပါဒီနေ့ကပြချင်တာဒါသူတို့လူအောက်တန်းသားတွေရဲ့အောက်တန်းသားတွေရဲ့လှုပ်ရက်ကတော့ဒါတွေပေါ့ဗျာဟိုလူအထက်တန်းသားတွေသူတို့ပြောနေတဲ့စစ်ခွေးဆိုတဲ့ဘုဇုံမူကြီးမင်းအောင်လှိန်ကတော့စစ်ခွေးဆိုတဲ့ဘုဇုံမူကြီးမင်းအောင်လှိန်ကတော့ဒီနေ့ဟိုဘယ်လိုပြောမလဲဗျာဒီဆရာတော်ဘုရားကြီးစီဘမောဆရာတော်ဘုရားကြီးပြန်တော်မူတဲ့ဟာကိုသွားပြီးဖူးမြော်တာကိုကျွန်တော်တို့တွေ့ရတယ်ကျွန်တော်တို့ကတော့ကြည်ညိုတယ်ကျွန်တော်တို့ကတော့ဒါဆရာတော်ဘုရားကြီးကိုလည်းကြည်ညိုပါတယ်ကြည်ညိုတယ်ကြည်ညိုတယ်နောက်တစ်ခုကဆရာတော်ဘုရားကြီးဒီလိုပြန်တော်မူတဲ့အခါမှာအရေးတစ်စိတ်နဲ့နိုင်ငံခေါင်းဆောင်တယောက်ကသွားပြီးရင်ဖူးမြော်ကြော့တာကိုလည်းပဲကျွန်တော်တို့ကတော့ကြည်နူးတယ်ကျွန်တော်တို့ကတော့ကြည်နူးတယ်အဲကြံတဲ့လူတွေမှာတော့လှူဖို့တန်းဖို့ဟောဆရာတော်ဘုရားကြီးကိုအတွက်ကိုဆရာတော်ဘုရားကြီးတွေအတွက်ငါတို့ဗာရီများနောက်ဆုံးပိတ်နောက်ဆုံးသူ့ရဲ့ခီးမှာငါတို့ဗာများတာဝန်ကျင်အောင်လုပ်ကြရမလဲလှူကြတန်းကြမလဲဆိုတဲ့စိတ်နေမွေးတာပေါ့လူထက်တန်းသားတွေကတော့လူထက်တန်းသားကတော့ဒီလိုမွေးတာပေါ့ဆရာတော်ဘုရားကြီးရဲ့ဇာပနာမှာငါတို့သွားပြီးထင်းလေးတစ်ချောင်းဖြစ်ဖြစ်တဏှာကားတုံးလေးတစ်တုံးဖြစ်ဖြစ်ငါသွားပြီးပူဇော်လေဦးမယ်ဆိုတဲ့ဟာမျိုးလူအောက်တန်းသားတွေကတော့အဲ့လိုမတွေးဘူးဗျာလူအောက်တန်းသားတွေကတော့
ဆရာတော်ဘုရားကြီးတွေရှင်နေဘာရမလဲဆိုတာမျိုးကိုပဲသွားတွေးနေတာတကယ်ဒီလိုပဲနိုင်ငံနဲ့ပတ်သက်လာရင်လည်းဒီလူတွေကဒီလိုပဲနိုင်ငံနဲ့ပတ်သက်လာရင်လည်းပဲနိုင်ငံကိုသူတို့ပြောနေတဲ့ဒေါက်ဆန်းစုကြည်ပြောခဲ့တဲ့စကားငါဘာပေးဆက်ရမလဲဆိုတာကိုမစိစားမနေငါဘာယူရမလဲလို့မတွေးရဘူးဆိုမလို့သူတို့ကအပြောပဲရှိတာသူတို့ကိုနိုင်ကိုကြတာသူတို့ကိုယ်တိုင်ကြတော့နိုင်ငံတော်ကနေပြီးရင်ငါတို့ဘာတွေရမလဲပဲတွေးနေတဲ့လူတွေပြည်သူလူထုစီကဘာတွေရမလဲပဲတွေးနေတဲ့လူတွေဟိုပြည်သူလူထုကိုဘယ်လိုပေးဆက်ရမလဲတိုင်းပြည်ကိုဘယ်လိုပြစ်ဆက်ရမလဲဆိုတဲ့ဟာမျိုးသူတို့မှမရှိဘူးအပြောတော့ရှိတယ်အပြောကတော့ရှိတယ်လက်တွေ့ပိုင်းမှာမရှိဘူးလက်တွေ့ပိုင်းမှာမရှိဘူးလက်တွေ့ပိုင်းမှာမရှိတာဖြစ်တဲ့ဥလဲတာနေမျိုးစဉ်တို့ဟာဒါကမနေနိုင်မထိုင်နိုင်ထပြောတာပေါ့ဗျာဆရာတော်ကြီးတွေရဲ့သာသနာအတွက်ကိုငါဘယ်လိုပြစ်ဆက်ရမလဲဟာဆရာတော်ကြီးရဲ့သာဗနာဝဲကိုငါတို့နိုင်ငံမှာခန်းခန်းနာနာခန်းခန်းနာနာဖြစ်အောင်